အလုံးမဲ့မင်္ဂလာပါဒီ vlog လေးကတော့ air purifier လေးနဲ့ကျွန်တော်တို့ဟိုတုံးတဲ့ကားတဲ့တုံးတဲ့ရေမွေးလေးလိုချင်လို့ပတ်ရှာဝယ်တာပေါ့နော်အဲနှစ်နေရာသွားလိုက်ရတယ်တာမွေ ocean oh sorry ပဇွန်တော် ocean သွားတယ်တာဂီတာကက်ပီတယ်သွားတယ်အဲအမှလိုချင်တဲ့အမျိုးအစားလေးနဲ့အနံလေးကိုတာဂီတာကက်ပီတယ်မှာရခဲ့ပါတယ်ဒါလေးကတော့ fancy shop ပဲပေါ့နော်တာဂီတာကက်ပီတယ်မြင်းကြီးတောင်းလေးမှာနာမည်တော့ကျွန်တော်မမှတ်မိတော့အမရခဲ့တယ်အဲ့မှာတော့ကလေးအတွက်ကစားစရာတွေလည်းအဆုံရှိတော့နေရောအမလက်ကိုစီကိုပြေးပြီးတော့ငန်းလိုက်ဒီဘက်ကသူ့ရဲ့ accessories counter တွေစီသွားပြီးတော့ကြည့်လိုက်ပြီးတော့ကျမတို့ဒီဘက်မှာလက်ကိုနာရီဆိုတာကိုသူလိုချင်လို့ပြနေတာဒါပေမဲ့အိမ်မှာလက်ကိုပစ္စည်းတွေလည်းများတော့သူ့ကိုမဝယ်ပေးဖြစ်ဘူးအဓိကလိုချင်တဲ့ပစ္စည်းပဲဝယ်ပြီးပြန်လာတာပေါ့နော်အဲ့လိုမျိုးပြီးတော့ဒါကတော့ YouTube ထဲကကျမတို့အယုတ်ကလေးတွေနိုင်ငံတကာမှာအဲ့လိုအယုတ်ကလေးတွေနဲ့တွားနေတယ်ဆိုတာတွေသူရှင်းပြတယ်အဲ့လိုမျိုးအမကျမတို့ဈေးရှောက်ပတ်ဝယ်ပြီးတော့တခြားမုတ်ကလေးပေါ့နော်ခရက်ကာနည်းနည်းပပဝယ်ပြီးတော့ပြန်ခဲ့ပါတယ်အဲ့တင်မှလို့ရှင်းအောင်မှာသွားပါတယ် sorry ပါ